好，今天啊，喏，back and restore 呢 system 嘅အကြောင်းရှင်းမယ် back and restore လုပ်ဖို့အတွက်ကတော့အခုပြောပြထားပြီးပြီနော်ပထမဆုံး Windows operating system ကြီးသုံးနေရနေပြီးပြဿနာတစ်စုံတစ်ရာတက်သွားတယ်ဆိုလို့ရှိရင် error တွေတက်လာတယ်ဆိုလို့ရှိရင်နောက်ဆုံးပိတ်တင်ခဲ့တဲ့ software ကြောင့်ပြဿနာတက်တာဆိုလို့ရှိရင်ဆရာတို့ကအဲ့ software install မလုပ်ခင်အရှင်တွေကိုမလုပ်ပေးရလဲ restore လုပ်ပေးရတယ်အဲ့ဒီပြဿနာမတက်တဲ့နော်ပြဿနာတက်တဲ့အချိန်ရမတိုင်ခင်အချိန်တွေကို restore လုပ်တယ်ဒါပေမဲ့လို့ restore လုပ်ပေးမယ်လို့အဲ့ပြဿနာမပြေလည်သွားသေးဘူးဆိုလို့ရှိရင်ဒုတိယအဆင့်နေနဲ့ recovery လုပ်မယ် recovery လုပ်လို့အဆင်ပြေသွားလို့ရှိရင်တော့ဘာမှလုပ်စရာမလိုတော့ဘူးဒါပေမဲ့ recovery လုပ်တာတော့မှအဲ့ပြဿနာရှိနေသေးရဆက်ပြီးတော့ဖြစ်နေသေးတယ်ဆိုလို့ရှိရင်နောက်ဆုံးအဆင့်ကတော့ Windows အသစ်ကို install လုပ်တာအဆင့်3ဆင့်ခွဲထားတယ်နော်ဟုတ်ပြီအဲ့တော့ပထမဆုံးတို့ရနေပြီးတော့နော် back end restore ရနေပြီးတော့ system restore လုပ်တာသင်ပေးမယ်အဲ့တော့ back end restore နေပြီးလို့ရှိရင် recovery system settings or your computer ဆိုရှိတယ်အဲ့တော့အဲ့ဒီမှာ open system restore ဆိုပြီးတော့မရှိဘူးလားရှိတယ်အဲ့တော့ open system restore လို့နေရရှင်ပထမဆုံးဒီအားကြတော့နော် recommended restore ဆိုတာတော့အရင်နောက်ဆုံးအခြေအနေကိုသူကနေပြီးတော့မှတ်ထားပေးရနောက်ဆုံးအခြေအနေဘယ်နေ့ကတင်ခဲ့နော်သုံးခဲ့လဲဆိုရင်တဲ့အော်တိုဘာလ3ရက်နေ့2023အစောသုံးခဲ့တယ်ဟုတ်ပြီလားအဲ့တော့အဲ့ဒီတဲမှာအားလုံးမြင်နေတယ်ဆိုရင်တော့ choose a different restore point ဆိုတာနှိပ်ပေးလိုက်မယ်ပြီးရနဲ့ next ကိုနှိပ်လိုက်မယ်အဲ့ဒါဆိုရင်ဆရာတို့ကနေပြောမယ် restore point လေးတွေမှတ်သားထားခဲ့တဲ့ restore point လေးမရှိဘူးလားရှိတယ်အဲ့တော့အဲ့က restore point လေးတွေကိုဟိုမှတ်သားထားတဲ့ restore point လေးတွေအရင်ရောမရှိဘူးနောက်ထပ်ရောအရင်ရောမရှိဘူးလားဆိုနှိပ်လိုက်တိုင်းအောက်ကထပ်ပေါ်မလာလား restore point လေးတရက်မှတ်ထားတာမတူ20 21 23 29 30 1 2 3ဆိုပြီးမှတ်ထားတာတွေ့လားအဲ့တော့ဟုတ်ပြီအခုဒီ restore point လေးရအောင်ဘယ်လိုလုပ်မလဲဟုတ်ဒီနေ့ဒီအချိန်ဒီ computer အားလုံး software တွေအားလုံးတင်ထားပြီးပြီသဘောတကူက graphic driver လည်းတင်ထားပြီးပြီဆိုလို့ရှိရင်ဒီနေ့အချိန်ကိုဆရာနေပြီးတော့ restore point လေးတစ်ခုထားမယ်ပေါ့ restore point တစ်ခုထားမယ်ဆိုဘယ်လိုထားမလဲကြည့်အောင်ပထမဆုံးထားဖို့အတွက်เนาะဆရာကနေပြောကြတော့အခုဒီเนาะဒီ restore point နဲ့ကို restore point နဲ့ဝင်သွားဖို့အတွက်ကပထမဆုံးဘာလုပ်မလဲဆိုလို့ရှိရင် computer ကို right click ထောက်ပြီးတော့ properties တဲ့ကိုဝင်ပြီးလို့ရှိရင် system protection ကနေသွားလို့လဲမရဘူးလားရတယ်နောက်တနည်းကတော့အဲ့လိုမသွားဘူးနောက်တနည်းကတော့ control panel တဲ့ကိုဝင်ပြီးရနဲ့ sorry control panel တဲ့ကိုဝင်မယ်ဝင်ပြီးရနဲ့အောက်ဆုံးမှာ system ဆိုတာရှိရအဲ့ system ကိုနှိပ်မယ်ပြီးတော့မှ system protection ကိုသွားမယ်ဒါဆိုရင်မရောက်ဘူးလားရောက်တယ်ဘလို့ပဲဖြစ်ဖြစ်အဓိကရောက်ဖို့ပဲเนาะဟိုဒီနေရာလေးရောက်ပြီဆိုတော့ဆရာတော်နေပြောဘာလုပ်မလဲဆိုလို့ရှင်ဒီနေ့အချိန်ကို restore လုပ်မယ်ဘယ်အချိန်လဲအခုဒီမှာဆိုရင်ဒီ software တခု install လုပ်တာတယ် software တခုဒီเนาะ activate မလုပ်တာထားသေးတဲ့အတွက်ကြောင့်မလို့လည်းမလို့လက်တွေ့စမ်းပြတာเนาะ software စမ်းပြဖြစ်တယ်အဲ့ software ကိုဖြုတ်မယ်အဲ့ software ကိုဖြုတ်မယ်ဆိုတော့ဆရာကပထမဆုံးเนาะ program feature တွေဖြုတ်မလား uninstaller သုံးပြီးဖြုတ်မလား uninstaller သုံးပြီးဖြုတ်မယ်ဟုတ်ပြီဖြုတ်တော့ yes ပြီးရနဲ့သူပြောတာ new version ဆို version အသစ်ရှိနေတယ်တဲ့ update လုပ်မလားတဲ့ no ပြီးရနဲ့ uninstall ပြီးရနဲ့ဆရာကဖြုတ်မှာသည် Fiverr အဲ့မဲ့ဖြုတ်မဲ့ uninstall เนาะပြီးရနဲ့ uninstall ပြီးရနဲ့ uninstall အဲ့တော့ပထမအချိန်မှာဆိုရင်တော့ဒီအစစ်နဲ့တင်ပြီးသွားပြီပေါ့အခုကဘာရှိသေးလဲထပ်စစ်ကြည့်အောင်သူနဲ့ပတ်သက်တဲ့ဘာဖိုင်တွေကြံနေခဲ့အောင်မလဲဆရာကနေပြောခါကြတော့ရှာလိုက်တဲ့အချိန်မှာ registry ထဲမှာကြံသေးလားတခြားနေရာမှာကောသူနဲ့သက်ဆိုင်တဲ့ file တွေကြံခဲ့သေးလားဆိုစစ်မယ်အဲ့မှာ next နှိပ်လိုက်တဲ့အချိန်ကကြံခဲ့လားကြံခဲ့တယ်အဲ့တော့ select all ပေးရမယ်ပြီးရနဲ့ next ပြီးရနဲ့ကြံသေးလား select all ပေးမယ်ပြီးရနဲ့ next ပြီးရနဲ့ close အဲ့ဒါပြီးသွားပြီပေါ့ပြီးရနဲ့ဘာဖြစ်လဲ play ပိတ်မယ်ပြီးရနဲ့ exit ပိတ်မယ်ဟုတ်ပြီနော်
အဲ့တော့ဒီ software install လုပ်ပြီးတဲ့အချိန်အားလုံးအဆင်ပြေနေတဲ့အချိန်ဒီ software ဖြုတ်ပြီးတဲ့အချိန် uninstall လုပ်တဲ့အချိန်နော်အဲ့ဒါဆိုဘာလုပ်လိုက်မလဲအဲ့တော့ကိုတနေအောင်မှတ်လိုက်ပေါ့နော် after မှတ် k တဲ့မှတ်ပေါ့နော်အဲ့တော့ c တဲ့ပြန်မှတ်ထားလိုက်ပဲညာ c တဲ့မှတ်နော် c တဲ့မှတ်မှန်ရင် hard disk တခြား hard disk ထဲမှတ်နော် after ကိုမှတ်နော်အဲ့တော့ဘာလုပ်မလဲ create Viber တော့ပါလားပြရတယ်ဘာလို့မလဲ create လုပ်လိုက်ပြီclose ဟုတ်ပြီအဲ့တော့အဲ့လိုမျိုးမှတ်လိုက်တဲ့ restore point လေးဒီအထက်ထဲမှာ save လုပ်ထားလားမလုပ်ထားသိချင် system restore ကိုနေပြရနဲ့ choose a different restore point ကိုနေပြရနဲ့ next ကိုနေရောက်သွားပြီလားရောက်သွားပြီเนาะအဲ့တော့ပြောမယ်ဆိုလို့ရှိရင်တော့အဲ့ဒီမျိုး restore point လေးတွေဒီ software တွေ install လုပ်ပြီးတဲ့အချိန်ကိုတစ်ခုခုပြုပြင်ပြောင်းလဲမှု system နဲ့ပတ်သက်ပြီးပြုပြင်ပြောင်းလဲမှုတစ်ခုခုလုပ်ပြီးတဲ့အချိန်ကြလို့ရှိရင် point လေးတွေကိုမှတ်သားထားခဲ့ပါနော်မှတ်သားထားတဲ့အချိန်ကျရင်ပြဿနာတစ်စုံတစ်ရာရှိလို့ရှိရင်နော် restore point လေးတွေကိုပြန်ပြီးရနဲ့ဘက်ပြန်ဆုပ်လို့ရတယ်ရဆွဲရတော့ပြန်ဆုပ်လို့ရတယ်တော့ပါလားအခုဒီရဆွဲတော့ဆရာနေပြီးတော့ restore လုပ်မယ်ဆိုရင် next ပြီးရနဲ့ finish နဲ့လိုက်ပြီပေါ့ finish နဲ့ရတဲ့ computer ID ဘာဖြစ်သွားမလဲ restart ကြသွားမယ် computer restart ကြသွားပြီးရနဲ့နောက်ဆုံး restore point ရှိတဲ့ရက်ဆွဲကိုသွားလိမ့်မယ်တော့ပါလားအဲ့အားတော့ restore လုပ်တာ restore လုပ်တာဒီအဆင့်လောက်နဲ့တယ်ပြီးတယ်အဲ့ဆရာက restore လုပ်တဲ့အဆင့်ကျော်သွားပြီ restore လုပ်တာတော့အဆင်မပြေတော့ဘူးဆိုလို့ရှိရင်နော်နောက်တစ်ဆင့်နဲ့ထပ်သွားအောင် recovery နဲ့သွားအောင် control panel ပြီးရနဲ့ backend and restore backend and restore မှာ set backup ဆိုတာရှိတယ်တွေ့လားအဲ့တော့ backup လုပ်ဖို့အတွက်ကတော့ဆရာတို့Windows OS တဲမှာတခါတည်းပါထားပြီးသားဖြစ်တဲ့ဒီ backup လုပ်လို့ရတယ် program နဲ့ backup လုပ်လဲရတယ်နောက်တစ်ခုက backup လုပ်နိုင်တဲ့လုပ်ပြနိုင်တဲ့ software တွေတည်တတ်မရှိဘူးလားရှိတယ်အဲ့ software နဲ့ရော backup လုပ်လို့မရဘူးလားရတယ်ကြိုက်တဲ့နည်းနဲ့ backup လုပ်အဓိက backup လုပ်ထားတဲ့ OS တစ်ခုလုံးပါတဲ့ file တစ် file ရလာဖို့ပဲเนาะအဲ့ဒီမှာဆရာကနေဘာလုပ်မလဲ set up backup ဆိုနှိပ်လိုက်မှာ starting window backup ဆိုစပြီးတော့မပေါ်လာဘူးလားပေါ်လာတယ်ပေါ်လာတဲ့အချိန်ကျရင် backup လုပ်မှာအခု backup လုပ်မှာဆိုတော့ဆရာကနေပြောခါကြတော့ဘယ်အပိုင်းကို backup လုပ်တာလဲ C အပိုင်းကို system အပိုင်းကို backup လုပ်မှာ system အပိုင်းကို backup လုပ်မှာဆိုတော့ system ရှိရဲ့အပိုင်းကို backup လုပ်မှာပါဆိုမှာပဲ system ရှိတဲ့အပိုင်းထဲမှာရှိတဲ့ file တွေကိုအဲ့ဒီက system ရှိတဲ့အပိုင်းထဲမှာပြန်ဆေးလို့ရမလားမရအဲ့တော့တခြားတနေရာမှာဆေးမှာပေါ့ဆရာက external hard disk လုံးချိန်ထားတဲ့ KLP ဆိုချိန်ထားတယ်တော့ပါလားအဲ့ KLP ထဲမှာတစ်ခုနေမှာဆေးရင်ဆေးမဆေးချင်ဘူးဆိုတော့D နဲ့ F ထဲမှာ save ကြိုက်တဲ့နေရာမှာဆေးလို့မရဘူးလားရတယ်ပြီးရတဲ့ဆရာဘာလုပ်မလဲ next next နဲ့ရှင်းကြလို့ရှင် let window choose အဲ့တော့အပေါ်ကဟာနဲ့ next နှိပ်ပြီးတော့ backup လုပ်လဲရတယ်အောက်မှာရှိတဲ့ let me choose နဲ့ပဲ backup လုပ်လဲရတယ်အဲ့လို backup လုပ်ဖို့အတွက်ဘာလုပ်ရမလဲ next အဲ့လို next နဲ့လည်းရှင်းကြရင်ဆရာတို့ကသူကပြောရဲ system နဲ့ပတ်သက်တဲ့ image နဲ့ all user အားလုံးရဲ့ setting တွေအကုန်လုံးတွေသက်ဆိုင်တဲ့အကြောင်းအရာတွေအကုန်လုံးကို backup လုပ်မယ်အဲ့ဒီမှာ save setting and run backup ဆိုနှိပ်လိုက်တယ်သူ backup လုပ်ပေးလိမ့်ဘယ်အချိန်လဲနော်ဒီနေ့9:43 မိနစ် PM နော်အောက်တိုဘာလ3ရက်နေ့မှာ install လုပ်ထားခဲ့ပြီးတော့နော် install လုပ်ထားပြီးတော့ application နဲ့ driver တွေအားလုံးကိုသူကဘာလုပ်ထားလဲ backup အနေနဲ့တင်ပြီးတော့ save လုပ်ထားတာတော့ပါလားအခုကတော့မနှိပ်ပြတော့ဘူးเนาะ save setting and run backup ကိုမနှိပ်ပြတော့ဘူးဘာလို့မနှိပ်ပြတော့ဆိုကြာလို့เนาะတခု
ကြတော့ဆရာကဘာလုပ်တာလဲ backup လုပ်တာအဲ့တော့ဒီမှာဘာလုပ်မှာလဲ restore လုပ် restore လုပ်ဖို့တော့ window ကြီးတက်လာတယ်ဘယ်အချိန်တွေကိုသွားမလဲ restore point နဲ့အစင်မပြေတဲ့အချိန်တွေမျိုးဆိုလို့ရှိရင်ဆရာကနေပြီးတော့ဒုတိယအဆင့် recovery နဲ့သွားမယ် recovery နဲ့သွားမှာဖြစ်တော့ set another bucket or bucket to restore file from မနှိမ့်လာဘူးလားနှိမ့်လိုက်တယ်နှိမ့်လိုက်တဲ့အချိန်ကျတော့ဆရာကနေပြီးတော့အခုလိုမျိုးမပေါ်လာဘူးလားပေါ်လာတယ်ပေါ်လာတဲ့အချိန်မှာဆရာတို့ဒါတကယ်လို့များ bucket လုတ်ထားခဲ့သည်ရှိတော့အဲ့ဒီ bucket လုတ်ထားခဲ့တဲ့ file လေးဒီနေရာမှာပေါ်နေမှာဒီနေ့ဒီရက်ဒီအချိန်ဆရာတို့ bucket လုတ်လိုက်တဲ့ file လေးရသူ့နာမည်သူပေါ်လာမှာပေါ့ဟုတ်ပြီလားအဲ့တော့အဲ့ bucket အဲ့ဥစ္စာလေးကိုအဲ့က file လေးကိုဆရာကဘာလုပ်မလဲနှိပ်လိုက်မယ်နှိပ်ပြန်တဲ့ နှိပ်ပြန်တဲ့ set နှိပ်သွားတာ ਨੇ ကွန်ပျူတာကြီးဒီအဲ့ဒီက backup လုပ်ခဲ့ဒီနေ့မှာ backup လုပ်ခဲ့ဆိုဒီနေ့မှာ backup လုပ်ခဲ့တဲ့ရက်ဆွဲနေရအတိုင်း software အတိုင်းမှာဖြစ်လဲပြန်ပြီးအစားသွင်းပေးတယ်ပြန်ပြီးတော့နော်နေရပြန်ချပေးတယ်အရင်ဟောင်းဖယ်ပြီးဟုတ်ပြီလားအဲ့တော့အခုဒီ select another backup to restore file from ဆိုတော့ဆရာတို့ backup လုပ်ထားခဲ့တဲ့ OSG တစ်ခုလုံးကိုတင်ထားသည်များ software တွေရော driver တွေရောအကုန်လုံးတင်ထားသည်များကို backup လုပ်ထားတယ်အဲ့ backup လုပ်ရတဲ့ file ကိုပြန်အစားသွင်းပေးတာအဲ့ဒီနေ့ဟုတ်ပြီလားနောက်တစ်ခုကဘာလဲဆိုလို့ရှိရင်ဆရာတို့နော် window တင်တဲ့အခွေ window install လုပ်တဲ့အခွေအဲ့ဒီက window install လုပ်တဲ့အခွေကိုဆရာတို့ကကွန်ပျူတာထဲကိုထည့်မယ်ထည့်ပြီးရတယ် recovery လုပ်လို့ရောမရဘူးလားရတယ် reinstall ပြန်လုပ်တယ်ပေါ့ install ပြန်လုပ်တယ်တော့ဘာလို့မသိအဲ့တော့အခုကတော့အဲ့ဒါတော့နောက်ပိုင်းအချိန်ရလို့ရှိရင်ဆရာကွန်ပျူတာ Windows တင်ထားအသစ်တင်ထားတဲ့ကွန်ပျူတာတစ်လုံးကနေပြီးတော့နော်recovery ပြန်လုပ်ပြမယ်နော် restore လုပ်တာကတော့ရတယ်ဟုတ်နော် recovery လုပ်တာကတော့ဘယ်လိုမျိုးလုပ်လဲဆိုတာပြပေးပါနော်တခြား software တွေအသုံးပြုနေလဲတင်ပေးရမှာရှိသေးတယ်နော်ကလုံးဘယ်လိုရတယ်လဲစပြည့်နော်Heron Boot CD ဆိုရှိ Heron Boot CD အဲ့ဒီ Heron Boot CD Heron Boot DVD ကိုဘယ်လိုအသုံးသွားလဲအထက်မှာရှိတဲ့ tools တွေဘယ်လိုသုံးလဲအဲ့အကြောင်းကသင်ရမှာအောင်မင်းတို့အနည်းဆုံးမကြောက်ဆိုတစ်ပတ်လောက်ကြာမယ်နော်အဲ့တကယ်တန်မို့ရှိတဲ့ဘိုင်းတွေပါနော်အဲ့ဘိုင်းတွေသင်ပေးမယ်အခုကတော့စပြောသလိုတော့မျိုးပဲ restore ဆိုလို့ရှိရင် Windows install လုပ်စရာမလိုဘူး recovery ဆိုရင် Windows install ပြန်လုပ်ပေးရတယ်နော်Windows install လုပ်မှာဆိုအသစ် Windows ကိုပြန် install လုပ်တာလည်းရှိရဲနော်ဒါမှမဟုတ်ရှင် recovery လုပ်ထားတဲ့ backup လုပ်ထားတဲ့ Windows ပါတဲ့ file ကိုနော်ပြန်ပြီး backup ပြန်အစားထိုးထည့်ရလဲပဲလုပ်လို့ရတယ်တော့ပါလားနော်အခုဒီမှာ recovery နော် system setting ကတော့အစောဆရာမလို့ပြောတယ် open system restore ဒါကတော့ system restore လုပ်မယ်အဲ့လိုမျိုးလုပ်ရတယ်နော်အဲ့တော့ဟုတ်ပြီအဲ့တော့ uninstall program အဲ့တော့ uninstall program ဒါကတော့မလို့သိပါတယ်နော်uninstall program ဆို program ဖြုတ်တာအဲ့ဘယ်တည်းကပါလဲဆိုတော့သိလား program feature ထဲမှာပါဘူးလား program feature ထဲမှာပါတယ်နော် restore your file restore your file ဆိုတဲ့နေရာမှာအစပြောတယ် restore file ဆိုတာ Windows system ကြီးကို recovery လုပ်တာနော်အဲ့ဒါကိုပြောတာနော်recovery လုပ်ဖို့အတွက်ကတော့နော်အခုလက်ရှိမှာတော့ပြဖို့အတွက်မရှိဘူးပြဖို့အတွက်မရှိတဲ့ကြောင့်ဆရာကနေပြီးတော့ပြန်ပြီးတော့အားရတဲ့ရက်မှာပြန်လုပ်အောင်နော်ဒီထက်မှကျတော့များတယ်နော်များတယ်ဆိုတော့ဒီတော့ဘယ်လောက်ရှိမလဲမသိဘူးနော်36 GB နော်အဲ့များတဲ့ကြောင့်မလို့တရက်မှာလုပ်ပြမယ်နော် restore recovery ဘယ်လိုလုပ်လဲ restore နော် system restore လုပ်တာတော့အခုဆိုတော့ပြောပြလိုက်ပြီနော်အဲ့တော့ Windows ကိုနော်နောက်ဆို recovery လုပ်တဲ့အပိုင်းမှာ Windows ကိုလုံးဝ install အသစ်ပြန်လုပ်တယ်နော်ရှိတာပြီးသား Windows ကိုပြန်ပြီးတော့ install လုပ်တာအဲ့ဒီပိုင်းရှိတယ်နောက်တစ်ခုကရှိတာပြီးသား Windows ကိုလုံးဝဘာဖြစ်လဲဖြုတ်ချပလိုက်ပြီးတော့ Windows ကိုအစအနေပြန်တင်တာ
အဲ့လို window အစားနဲ့ပြန်တင်တယ်ဆိုလို့ရှိရင်ဒါ window install လုပ်တာပေါ့အဲ့လို window install လုပ်တဲ့ချိန်ကြလို့ရှိရင်တော့အစားနဲ့ပြန်လုပ်မယ်ဆိုရင်တော့ software တွေ driver တွေ install လုပ်ပြရမယ်window အသစ်ပြန်ပြီး install လုပ်လို့ရှိရင်နော်အားလုံးကို install ပြန်လုပ်ပြရမယ်ဒါမှမဟုတ်လို့ရှိရင်အားလုံး install လုပ်ထားပြီးတဲ့ window file လေးကိုပြန်ပြီးတော့ recovery move နဲ့ပြန်ပြီးတော့ဝင်နေဆိုရင်တော့ဘာလုပ်ပေးရလို့လဲနောက်တဲ့ driver တွေ software တွေတင်ရလို့သေးလားမလို့တော့အဲ့နှစ်ပိုင်းနေနဲ့ကွာတယ်နော်အဲ့တော့ create system repair disk နှိပ်လိုက်တယ်နှိပ်ပြီးရှင်းရလို့ရှိရင်ဆရာကနေပြီးခေါ်နောက်သူပြောတာ select CD or DVD drive and insert a blank disk into the drive ဆိုအခုဒီ drive ထဲကိုဘာမှမရှိရဲ့ blank ဘာလဲ DVD တစ်ချက်ထည့်ပေးပါပြီးရနဲ့ create disk ဘာလုပ်မလဲအဲ့ဒီက recovery လုပ်နိုင်တဲ့နော် recovery လုပ်နိုင်တဲ့ file တွေကိုပြန်ပြီးတော့အားလုံးတစ်စုတစ်စည်းလောက်ထားပေးတဲ့ file တစ်ခုကိုပြန်လုပ်ဘာပြန်လုပ်ပေးမှာလဲ create disk ပြန်လုပ်ပေးမှာအဲ့ create disk ဆိုနှိပ်လိုက်ပြီပေါ့နော် create disk ဆိုနှိပ်ပြရင်ဆရာကဘာလုပ်မလဲအခုဒီ C ရှိနေတဲ့အပိုင်းတွေမှာပါတဲ့ system ဘိုင်းတွေနဲ့ပတ်သက်ပြီးတော့ error တွေနော်မဖြစ်တဲ့အချိန်အားလုံးအဆင်ပြေနေတဲ့အချိန်တစ်ခုကိုဆရာကဘာလုပ်လိုက်တာလဲဒီနော်ဘယ်ထဲမှာထည့်လိုက်တာလဲ DVD ခွေထဲမှာထည့်လိုက်တာအဲ့တော့နော်အဲ့လိုမျိုး create disk နှိပ်ပြီးလို့ရှိရင်စောင့်ပေးလိုက်ပါအောင်နော်အဲ့တော့နောက်ဆုံးသင်ပြီးတော့ရှင်ကြလို့ရှိရင်ဆရာတို့အခုလိုမျိုးအားလုံးပြီးသွားရှင်ကြကြည့်ကြအောင်အဲ့ကောင်လေးဒီဘာဖြစ်သွားပြီလဲ repair disk တစ်ချက်မရတော့ဘူးလား Windows 7 32-bit repair disk တစ်ခုရလာတယ်သဘောပေါက်လားအခုလိုမျိုးပေါ့နော်နော် boot mgr အဲ့တော့ဆရာကနေပြီးတော့ခါကြတော့အဲ့လိုမျိုးနော် Windows ရဲ့နော် system ဘိုင်းနဲ့ပတ်သက်လို့နော်အဲ့လိုမျိုး disk လေးတစ်ချက်ရလာပြီဆိုလို့ရှိရင်ပြန်သွားကြည့်အောင် control panel back and restore နော် select another bucket to restore file fromဒါနောက်ဘက်ကသွားတာနော်ဒီကတော့ system ဘိုင်းတွေကို repair လုပ်တဲ့ disk system ဘိုင်းတွေကိုပြန်ပြင်တဲ့ disk ဒုတိယအဆင့်ကတော့ backup လုပ်ထားတဲ့အဆင့်ဟုတ်ပြီလားအဲ့တော့အခုဒီ disk လေးအလုပ်ပုံလုပ်နည်းကိုrestart စကြည့်လိုက်အောင်နော် restart စကြည့်မယ်နော်